ဆိုတာပြောလို့ရတယ်ပြီးတော့ချိုလိတ်ဆိုတဲ့ story ပြောပြမယ်เนาะတိတဲ့အတိုင်းပဲခလေးငိုတဲ့ခလေးနုဆုနုပုတ်ဆိုးရတယ်အဲ့တော့ခလေးကမယမနာငိုတော့တာပဲအဲ့တော့သားလေးတိုက်ပါတော့အတန်တွေလည်းနာနေပြီဆိုပြီးပြောတယ်အဖေကဟောအာအာတိုက်ပါကွယ်လူလေးအိပ်ပါတော့လေးဆိုပြီးတော့ချော့တယ်မရဘူးခလေးကဆက်ပြီးဆက်ပြီးငိုနေတယ်သူငိုတာအကြောင်းမဟုတ်ဘူးအိမ်နီးနားချင်းခလေးတွေကပါလိုက်ငိုကြကုန်ရောနော်ပန်ဝန်းကျင်ကပါလိုက်ငိုကြတော့အော်အိုးအေးအေးတိုက်ပါတော့လူကလေးပါညာနဲ့ချော့တယ်ခလေးကမတိုက်အဲ့တော့ရှင်မရေနိုးတိုက်နိုးတိုက်ဆိုပြီးတော့မိမောက်လမ်းပြောတယ်အဲ့ဒါမိမောက်လည်းလမ်းအော့တယ်နိုးကလည်းမထွက်တော့ဘူးတော့ရေငိုလိုက်ဆိုးလိုက်ဆိုးလိုက်ငိုလိုက်နဲ့ခက်တော့တာပဲကျမတော့တညာလုံးလည်းမအိပ်ရတနေ့လုံးလည်းမအိပ်ရခေါင်းကြီးလည်းမူးနှောင်းနေပြီအေးအေးအေးမင်းတော့အဲ့တော့ငါကြီးလုံးလိုက်မယ်ဆိုပြီးပြောတယ်ကျေးဇူးပါနော်ခဏလေးမေးပြရစီအောင်ဆိုပြီးတော့သွားအိပ်နေတယ်မိမောက်လည်းအဲ့တော့ခလေးကလည်းငိုတယ်ဝါအာအာဆိုပြီးတော့အဲ့တော့အဖေကလည်းချော့တက်တဲ့ညတိုင်းချော့တယ်ငါသားလူလေးမအေးဘေးအသက်ကောင်းတိုင်းမဟစ်နေနဲ့မင်းအမေတရေးလောက်အိပ်ပစီအောင်ဆိုပြီးတော့ချော့တယ်ဗောကမြောက်ခလေးကငိုတာပဲဝါအာအာဆိုပြီးအကြီးကျယ်အောင်ငိုနေတော့မဖြစ်တော့ဘူးဒီကောင်တော့ပါဇက်တဲ့တခုခုထည့်ထားမှပဲဆိုပြီးတော့တခုခုထည့်လိုက်တော့ခလေးအငူတိတ်သွားတယ်မိမအဲ့မပြောသေးတော့လမ်းမေးတယ်ရှင်ဘက်နဲ့လှုပ်လိုက်တော့လဲခလေးချက်ချင်းအငူတိတ်သွားပြီလက်ဘေးများနင်းတတ်လိုက်တယ်ဒီလားဆိုပြီးမေးပါတယ်အော်မဟုတ်ပါဘူးပါဇက်တဲ့တခုခုထည့်ပေးလိုက်တာပါအောင်မဲကြိုက်တော့ကြိုက်သားပြောပြောနဲ့ကိုစုံနေတော့တာပဲအဲ့တော့မိမလည်းဟုတ်လားဟုတ်လားအေးအေး तू ကြိုက်လဲဆက်ပြီးတော့အဆိုပါစီတောဆိုပြီးတော့ပြောလိုက်တော့ယောက်ျားလည်းအေးအေးဆိုပြီးတော့ပြောတယ်ဘာထက်ပေးလိုက်လဲထင်လဲကြတော့လားတခြား